ဦးဇင်းရဲ့စိတ်တမှုထုတ Channel လေးကနေအားလုံးကိုပြန်ပြီးကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့ဦးဇင်းတို့မိသားစုတွေအကြောင်းပတ်ဝန်းကျင်မှာရှိတဲ့ကလေးငယ်လေးတွေရဲ့အကြောင်းဦးတည်ပြီးပြောကြရအောင်တကယ်တမ်းဒီတစ်ပတ် Podcast ကဒီအကြောင်းကိုပြောဖို့ရလှုပ်ထားတော့မဟုတ်ဘူးတကယ်တမ်းစီစဉ်ထားတဲ့အကြောင်းအရာတခြားအကြောင်းအရာဒါပေမဲ့ဒီရပိုင်းမှာညီရတွေ့ရတဲ့ခံစားရတဲ့ခံစားချက်တွေကိုပေါင်းပြီးမှဒီအကြောင်းအရာလေးကိုပြောဖြစ်သွားတာအဓိကဒီအကြောင်းအရာလေးကိုပြောဖြစ်စေတဲ့occasions လေးတခုရှိတယ်အဲ့ဒီ occasions လေးကိုအရင်ဆုံးပြောပြမယ်တရမဦးစင်းနဲ့ဦးစင်းတငယ်ချင်းနိုင်ငံခြားသားပဲအာရှသားပဲ so even အရှိအာရှသားသူနဲ့အတူတူဒီဂျီလန်ကပါကိုလံဘိုမြို့ရယ်မှာမြက်မှန်ဆိုင်တဆိုင်မှာတွားပြီးမြက်မှန်လှုပ်ကြတယ်မြက်မှန်လှုပ်တယ်ဆိုရင်အရင်ကတော့ကွာမန်ဘလူးလဲတာပေါ့နော်ဦးစင်းကတော့ထုံးစံတိုင်းတစ်နှစ်ကိုတစ်ခါလောက်မျက်စိကချက်ကလှုပ်ရတယ် and cylinder အတူအလျှော်ရှိတယ်ပြီးရင်ဆို power ကတော့များရပြင်အတူဝင်ရှိတယ်အလျှော်တစ်ခါမှမရှိဘူးလေ so အဲ့ဒီအတွက်ရောက်check ကလုတ်တယ်ပေါ့ check ကလုတ်ပြီးတော့နှစ်ယောက်သွားကြတယ်ကိုရီးယားအရင်လုတ်လိုက်တယ်အရင် check ကလုတ်တယ်စလင်ဒါတွေဘာတွေတိုးတယ်ဘာညာတာကတွေပြောကြတယ်ပေါ့လေပြောပြီးတော့သူတို့ prescription ရေးပေးလိုက်တယ်အဲ့ဒါပြီးတော့တငယ်ချင်းကလည်းတငယ်ချင်းကလည်းမှာတငယ်ချင်းကအဲ့ထဲဝင်သွားတဲ့အချိန်မှာအဲသူထားရောအဲ့တော့ဒါပေမဲ့သူပုံစံ like a little bitanxious ဖြစ်နေတယ်တခုခုကြောက်ရွံ့နေလို့လို့ insecure နှလုံးချုံတယ်လို့လို့အဲ့လိုမျိုးပုံစံမျိုးလေးဖြစ်နေတယ်သူက so ဒါနဲ့သူကဒီလိုပဲလမ်းကြည့်နေရပါတော့အဲ့ဒီအခင်းရဲ့အပြင်အပေါ်ကနေကြည့်နေတော့ okay သူလည်းအဲဆုံး power computer နဲ့မျက်စိကိုစစ်တယ်ပေါ့မျက်စိကိုစစ်ပြီးတဲ့နောက်ဟိုသူတို့ပါလေအဲဒီ frame တက်ပြီးမှကွာမြန်မာစမ်းနေဆိုတည်တယ်မလားဟိုမန်ဘလူးတွေတစ်ခုပြီးတစ်ခုထည့်ကြည့်တယ်ဟိုအရှိကခက်လန်လန်မှာပုတ်တစ်ခုမှာဒီမှာကနေနီပြတာလေမြန်မာပြည်မှာတော့မြာရောဖြစ်လိုက်အခင်အားတွေပြတယ်ကန်ကြီးခါကွေတို့ ABCD တို့အဲ့လိုမျိုးတွေပြတာများတယ်ဒီမှာတော့တွေ့တယ်ကနေနီပြတယ်နံပါတ်၄၃၄တင်စားရအဖြစ်ကွာနံပါတ်ခက်စင်စင်ပုံစံမျိုးလေးတွေပေါ့အဲ့လိုတွေပြတော့သူတော့ကြည့်ရတယ်သူတော့ကြည့်နေတဲ့အချိန်သူမမြင်ရအောင်မမြင်ရတော့သူဘာလုပ်လဲဆိုခေါင်းကိုအရှိကိုတိုးပြီးမှပြူပြဲပြီးကြည့်တယ်ပေါ့နော်ပြောမယ်ဆိုသူပြူပြဲပြီးမှကြည့်တယ်အဲ့ဒါလည်းဟိုမမြင်ရဘူးတဲ့မမြင်ရလို့ရှိရင်ရတယ်မင်းဘလူးတစ်ချက်လဲပေးမင်းဘလူးတစ်ချက်လဲပေးသူမမြင်ရတယ်ဟိုပြူပြဲကြည့်နေတယ်မြင်လာဆိုတော့အင်းအိုးအဲလုံးနေမမြင်ဘူးတကယ်တမ်းတော့သူမမြင်လို့ကိုခေါင်းထုတ်ပြီးမှဟာပြူပြဲပြီးမှကြည့်နေတာဆိုအဲ့ဒီညစီဆိုင်နဲ့ I don't know doubt teller next လာမင်းဒီသူအနေပြီးမှမဘလူးနောက်တစ်ခုထည့်ပေးမယ်အဲရတယ်ဘာမှမဖြစ်ဘူးဆိုတော့သူကြည့်တယ် okay လေမြင်ရတယ်ဒါနဲ့အဲ့တော့တလိုင်းရွှေ့တယ်ပေါ့နော်နည်းနည်းတေးသွားတဲ့စလုံးနေနေမှာပေါ့အဲ့သူမမြင်ရပြန်ဘူးမမြင်ရဘူးလေအဲ့ဒါလေးထည့်ကြည့်တော့တယ် next one ဘောလုံးလေးပါပဲကျင်းကျင်းနာနာလေးနဲ့ရေးပြန်ယူယူသေးသေးပါပဲနော်နောက်တစ်ခုထည့်ပေးတယ်ထည့်ပြီးတော့ဒါလေးကြည့်ကြည့်တော့တဲ့ဒါလေးနဲ့ကြည့်ကြည့်တဲ့မြင်ရလားမြင်ရလားလို့တဲ့မမြင်ရဘူးတဲ့ okay တဲ့ဒါဆိုဒါလေးနဲ့စမ်းကြည့်မင်တော့တဲ့နောက်ထပ်တော့အဲ့ဟာလေးထုတ်ပြီးမှနောက်မန်ဘလူးနောက်တစ်ခုထည့်တာ
ဘလို့လဲမြင်ရလားကြည့်ကြည့်ပါအောင်ဆိုတော့မမြောက်ရဲနေငောက်ရဲလိန်နေတယ်ထင်နေရလားတဲ့ I'm not lying in it I can't see it တူပြောသူမညာနေဘူးတကယ်မမြင်ရတော့ဘောအရတယ်မမြင်ရင်တော့မလို့တခုထည့်ပေးမယ်ထည့်ပေးမယ် Okay လဲမြင်ရပြီလေနောက်တစ်ခုပြရတယ်သူမမြင်ရဘူးလို့ပြောဖို့သူမှအရန်ခဲရတယ်အရန်ဝင်လေတယ်ဆိုအဲ့တော့ကြည့်ပြီးမှကိုရီးယားတော့ဟိုသူ့အကြောင်းလည်းသိပြီးသားကွာသူ့အကြောင်းလည်းသိပြီးသားဆိုတော့ဟိုဒါဖောက်တွေချတော့မဟုတ်ဘူးသူ့လည်းခွင့်ပြုသူ့လည်းခွင့်ပြုပါတယ်အဲ့လိုပြောဖို့ရတော့ဘောနော်ဟိုသူ့ငငယ်တုန်းကအကြောင်းဟိုကိုရီးယားသိတာရောအဲ့တော့အဲ့ဒါကိုပြန်ပြီးမှကိုရီးလည်းပြန်နိုင်ရှင်ကြည့်မိပြီးမှဘာဖြစ်လဲဆိုတော့တို့တို့တနာရစီလေးဖြစ်တာကိုကြည်နေတယ်။ဟာဘောတနာဘာလို့တို့အဲ့လိုမျိုးဖြစ်နေရလဲဆိုတော့အဓိကပြဿနာသူကြည်ပြင်းလာရတဲ့ဘဝပါလေဆိုမိဘတွေပတ်ဝန်းကျင်အတိုင်းဝိုင်းနေသူတောက်လျှောက်ဝေဖန်ခဲ့တယ်တောက်လျှောက်ဘယ်လိုပြောမလဲတောင်းဆိုချက်တွေအများကြီးနေအကောင်းဆုံးဆိုတာတွေအမန်ဆုံးဆိုတာတွေအမျိုးရအမြဲတမ်းတောင်းဆိုခဲ့တယ်အလွဲမလုံးဝမခံတဲ့ပတ်ဝန်းကျင်မှာကြီးပြင်းလာခဲ့တယ်တောက်လျှောက်မိသားစုတွေမှာဆိုရင်အရင် criticize ဖြစ်တဲ့မိသားစုတွေမှာသူနေခဲ့ရတယ်ဆိုတော့အော်ဒီ tax ဆိုရဲစစ်ဆေးမှုဆိုတဲ့ဟာကိုကြုံတိုင်းကြုံတိုင်းသူ့စိတ်မှာဘယ်လိုမျိုးအမြဲတမ်းတွေးထားလဲဆိုတော့ငါအကောင်းဆုံးဖြစ်ရမယ်ငါမာယွင်းလို့မရဘူးတယ်မျိုးတူအများနဲ့တွေးထားတယ်။ even မျက်စိစစ်စေးတဲ့ eye tax လောက်တာတော့မှပဲငါမအားလို့မရဘူးဆိုတော့အတွေ့အဖြစ်နေတာ။ဆိုတော့ဒါကြောင့်မလို့တူကမမြင်အောင်လို့မပြောရဘူး။မမြင်ရတာကိုမြင်အောင်သူပြုပြပေးမှကြည့်တယ်။ပြီးတော့မမြင်အောင်လားလို့ဟိုဘက်ကမမြင်ရင်ဒါလေးထည့်ပေးမယ်ဟွာလေးထည့်ပေးမယ်လို့ပြောတာကိုသူက criticize လုပ်မှဆိုတဲ့အကျင့်ကဖြစ်နေတဲ့အတွက်သူဘာလို့လဲဆိုတော့ defense လုပ်တယ်အဲ့တော့ psychology မှာဆိုအဲ့လိုမျိုး defense လုပ်ခေါ်တယ်သူကအရင်ဆုံးကာကွယ်ထားပြီးသားသူ့အတွက်သူနော်သူနေတာထိုင်တာရှိအောင်သူအမြဲတမ်းကာကွယ်လိုက်တဲ့သဘောပဲသူညာနေတာမဟုတ်ဘူးတကယ်မမြင်ရလို့မမြင်အောင်ပြောနေတာ please ပေါ့အဲ့လိုမျိုးပုံစံမျိုးဖြစ်တယ်ဆိုတော့အဲ့တော့ကြည့်ပြီးမှဝါပေါ့ criticize လုပ်ခင်ရတဲ့ပတ်ဝန်းကျင်မှာကြီးပြင်းရခြင်းကငါတို့တွေတကယ်သူများကယူနာနဲ့တကယ်မေတ္တာနဲ့ဆက်ဆံလာတော့မှပဲမတို့တွေက negative ပြောင်းပြီးမြင်လေးရှိကြပါလားပေါ့လေနော်သူ့ကို concrete design လုပ်တာတော့မဟုတ်ဘူးလေနော်သူ့ရဲ့ reality ကိုကိုမြင်လိုက်ရတာပေါ့နော်သူ့ဆီကနေ even သင်ယူလိုက်ရတာပေါ့ဟုတ်ကိုကတော့ကိုယ်တိုင်လည်းအုတ်တုံကောင်းနေတာမဟုတ်ကိုကိုယ်တိုင်ဆိုလို့ရင်လည်းယူတော့မြန်မာပဲကွာအေးမိသားစုတွေမကောက်ဘူးရက်ွက်แท้တွေမကောက်ဘူး even တနိုင်ငံလုံးလို့တောင်ပြောလို့ရတယ်အကုန်လုံးတောက်လျှောက် criticize လုပ်တယ်အမအမန်နေဆုံးဖြတ်တယ်အမျိုးမျိုးပဲလေနော်ဝေဖန်တယ်ကေရတယ်ရှုတ်ချရတယ်သူမျိုးတွေကြီးပြင်းလာရတာဆိုကိုကိုတိုင်းစလဲလို့ပဲမာရွေးပါရန်ကြောက်တယ်မာမျက်နှာကြောက်တာပြဿနာမရှိလေဘူးလို့ထင်တာပဲဒါပေမဲ့အဲ့ဒီလိုမျိုးကြီးပြင်းလာရတဲ့အခါမှာပြဿနာကဘာရှိလာလဲဆိုတော့သူများရဲ့အကျဉာဏ်ပေးမှုတွေသူများရဲ့မေတ္တာဂရုဏာတွေကိုဒီပင်လေး negative ပြောင်းပြီးမှမြင်လာဗုဒ္ဓဘာသာမှာလို့ဆိုတော့သူကဘာခေါ်လဲဆိုအာယောနိတောမနတိကာရလို့ခေါ်တာနှလုံးသွေးမကောင်းတော့တာသူကနှလုံးသွေးမကောင်းတော့သူနှလုံးသားထဲမှာသူအမြဲတမ်းတွေးခေါ်နေရသူစိတ်ထဲမှာသူအမြဲတမ်းတွေးခေါ်နေတဲ့အာဘာလဲဆိုတော့ငါကြည့်ခင်ရလို့မဖြစ်ဘူးရှုံချခင်ရလို့မဖြစ်ဘူးငါအမားယွင်းလို့လို့မဖြစ်ဘူးငါဒီအမြဲတမ်းမှန်နေမှရမယ်ဒီမဲ့သူများကအကျဉ်းဉာဏ်ပေးတယ်ဘာပြောတယ်အဲ suggest လုပ်တယ် comment လုပ်တယ်ဆိုရင်တော့မှပဲကြည့်ရတယ်ရှုံချတယ်လို့ပဲထင်လာတော့တာဝေဖန်တယ်လို့ပဲထင်လာတော့အဲ့ဒါမြတ်ပေးတဲ့အကျဉ်းဉာဏ်ကောင်းတယ်လေမရတော့ဘူးနှလုံးသွင်းမကောင်းတဲ့ဒိတ်ကြောက်စရာကောင်းတယ်နှလုံးသွင်းမကောင်းခြင်းက
အဲ့ဒါတန်တရာကိုလဲစီတဲ့အကြောင်းနဲ့မှာနော်ဗုဒ္ဓဘာသာမှာဆိုဒီဒုက္ခတန်တရာကြီးကိုလဲစီတဲ့အကြောင်းရင်းတွေကိုဖြစ်စေတာနှလုံးသွင်းမကောင်းတာနေစားတာပဲအဲအဲ့ဒီနှလုံးသွင်းမကောင်းတာဘယ်ကနေစားလဲဆိုတော့တာမာတော့ပေါ့နော်သူတော်ကောင်းတရားတွေမကြားနာလို့ပေါ့သူတော်ကောင်းတရားတွေမကြားနာတာဘာကြောင့်မလို့လဲဆိုသူတော်ကောင်းတွေနဲ့မပေါင်းဖက်လို့ပေါ့ It meansကိုပဝန်းကျင်မှာကိုရဲ့အဖွဲ့အစည်းထဲမှာကောင်းတဲ့လူတွေမရှိနေတာကွာဒါပဲအဲ့ဒါကိုပြောချင်တာပဲအဓိကကိုရဲ့ပဝန်းကျင်မှာကောင်းတဲ့လူတွေမရှိနေဘူးဆိုရင်ဘယ်လိုလုပ်ကောင်းတဲ့စကားတွေကြားရတော့မှာလဲကိုပဝန်းကျင်မှာ criticize လုပ်တဲ့လူတွေပဲရှိနေတယ်ဆိုရင်ဘယ်လိုလုပ်သူ့မှာချီးမွမ်းတဲ့စကားတွေ appreciate လုပ်တဲ့စကားတွေကျေးဇူးတင်စကားတွေဘယ်လိုလုပ်ကြားရတော့မှာအဲ့ဒီလူရဲ့နှလုံးသွင်းကဘလို့လို့ကောင်းနိုင်တော့မှလဲခုနကတငယ်ချင်းလေးကိုကြည့်လိုက်ဘောက်တနာစရာအောင်လဲသူအသက်ကြီးနေပြီအသက်30ကျော်နေပြီဒါပေမဲ့သူစိတ်မှဒီလိုတွေဖြစ်နေတော့ပဲ even သူဒီဗုဒ္ဓဘာသာရဟန်းတော်တော့ဒါမှလူမဟုတ်နေဘူးဒါပေမဲ့တငယ်ချင်းမှအဲ့လိုမျိုးဖြစ်နေရတယ် so ဒါမှလူတွေဆိုရင်ဘလို့လုပ်မလဲeven တာမန်ကလေးလေးတွေဆိုရင်ဘယ်လိုလုပ်မလဲကလေးလေးတယောက်မှာတကူကူဥမထားတော့ဖန်ခွက်ကြာကွဲတွားရဲဆိုရင်သူ့အတွက်တကယ်ကောင်မှာအပြစ်အကြီးလုံးမိလို့ဖြစ်သွားပြီတကူကူအမားရဲလုံးမိသွားရဲဆိုသူ့အဖေရဲအမေရဲသူ့မိသားစုရဲသူ့အတိုင်းဝန်အများကြီးပဲသူ့ကိုဝေဖန်ကဲရင်မိရလို့လေအဲ့တော့သူ့မှာနောက်တစ်ချိန်ဒီအမားကိုပြင်ဆင်ွင့်ရှိဖို့နေနေတာလားဒီတစ်ချိန်နဲ့တင်ကိုအရာရာဆုံးရှုံးလိုက်ရတယ်လို့ဖြစ်သွားရအောင်ဘုပ္ပဝင်ကျင်ကအကုန်လုံးတွန်းပို့လိုက်ကြပြီ So it's not fair လေတော့တခါတလေဦးစင်းတို့ဘဝမှာမကောင်းမှုတွေလောက်ဘူးလုတ်ဖူးလိမ့်မယ်လုတ်လည်းလုတ်လိမ့်မယ်လုတ်ခဲရတယ်လည်းအပြားကြီးပဲရှိပါတယ်ဟုတ်လားဒါပေမဲ့လို့ကောင်းမှုတွေလုတ်ဖို့အတွက်အခွင့်အလမ်းတွေလည်းအများကြီးရှိတယ်လေအမှန်ကောင်းမှုတွေလုတ်ခဲတာတွေလည်းအများကြီးပဲလေအဒီတကူကူလေးမာရွေးလိုက်တာလေးနဲ့အထူးသဖြင့်ကိုယ်ချစ်ပါတယ်ဆိုတော့ကိုယ်ကချစ်ပါတယ်ဆိုတော့အပြင်းလဲချစ်ချင်းမြတ်တာတွေနဲ့တိဆောက်ထားပါတယ်ဆိုတော့မိသားစုအတွင်းမှာတော့မှဝေဖန်ကဲရှုံချမှုတွေရှိနေဦးမယ်ဆိုတော့ဘယ်လိုလုပ်ကောင်းမှုတွေလုပ်ဖို့ခွန်အားရှိမှာလဲဘယ်လိုလုပ်မကောင်းမှုတွေကနေယုံထွက်နိုင်ဖို့ရအတွက်ခွန်အားရှိမှာလဲအော်အရင်အရေးကြီးတာမိသားစုတစ်ခုချင်းတစ်ခုချင်းစီကနေပြောင်းလဲပြီးမှဟုတ်ကဲရတယ်တခုတစ်ခေါက်မှားသွားတဲ့ပြဿနာမရှိဘူးငါတို့ဒီနောက်တစ်ခေါက်အတူတူပြင်ဆင်ကြမယ်ဒါမှမဟုတ်မင်းကိုတားကိုတမီးကိုနောက်တစ်ခေါက်ပြင်ဆင်ခွင့်အခွင့်ရပြီမယ်ဆိုတဲ့အမျိုးတွေဖြစ်လို့ရတယ်ကွာမိသားစုထဲမှာပဲတောင်းဝင်ကြမှာလေအဲ့လိုပဲဒါကတည်းကသူအမားရင်းကိုကျူးလို့မိတယ်ပြင်လို့မရတဲ့အမားမျိုးပဲဖြစ်ကောင်ဖြစ်နေလိမ့်မယ်ဒါပေမဲ့ဒီဘဝတစ်ခုလုံးမှာ तू ပြင်လို့မရပါပဲ maybe even lifestyle နောက်ထပ်ပုံစံတစ်မျိုးနဲ့ तू တည်ဆောက်လို့ရတာပဲ तू ရဲ့တည်ခွင့်ရှိတာပဲအဲ့ဒီအတွက်ဒီအခွင့်အရေးတွေတဘာဝတရားကြီးရတော့ပေးထားတယ်တာတဘာဝတရားကြီးကနေဖြစ်တည်လာတဲ့လူသားတွေကဘာလို့မပေးနိုင်ရမှာလဲအဲ့ဒီနောက်ထပ် chance တစ်ခုကို second chance ကို soဒီ focus လေးရနေအတိတ်ကတော့မြစ်တရက်ခင်ချင်တာ criticize လောက်တာတွေသူတပြင်းမိသားစုတွေမှာကျေစုပြုပြီးမှရဲကြရအောင်ဦးစင်ကိုယ်တိုင်တော့ of course မိသားစုဆိုဟိုတော့ကိုဘယ်လိုလုပ်ဒါမှမဟုတ်တာသမီးတွေဘယ်လိုလုပ်ရှိပါလဲဒါပေမဲ့ maybe ကိုယ်တပည့်တာဝကရရှိမယ်တပည့်တာမီးတွေရှိကောင်းရှိလာလိမ့်မယ်အဲ့ဒီချင်းဆိုဦးစင်ကိုရန်ကနေစပြီးတော့ criticize မလုပ်မိအောင်ကြိုးစားပါမယ်
ဒီမှာကိုယ်ထဲမဆိုင်တဲ့လူတွေရက်ွက်ထဲမှာရှိနေတဲ့လူတွေလမ်းမှာတွားနေတဲ့လူတွေ even Facebook ပေါ်မှာမြင်နေတဲ့သူတွေကိုလည်းအတန်တိုင်းဆုံး criticize မလုပ်မရအောင်စာပြီးကြိုးစားပါမယ်ဒီ podcast ကိုနားထောင်နေတဲ့အယောက်စီတိုင်းအယောက်စီတိုင်းအယောက်စီတိုင်းကလည်းအဲ့ဒီဟာလေးကိုတစ်ချက်လုံးသဘောထားပေးပါမိသားစုတွေကအဖေတွေအမေတွေဆိုရင်ကိုယ်တတ်မြေကို criticize လုပ်တာကစုံမတာမဟုတ်ဘူးဆိုတာကိုနားလည်ပြီးတော့နီးမြန်လမ်းမှန်နဲ့စုံမတတ်တဲ့အရာတွေစုံမတတ်ဖို့ရပညာတင်ယူစေချင်တယ်။အဲ့ဒီလိုမဟုတ်လို့ရှိရင်ကုသသမီးရဲ့တဘောလုံးမှာစိတ်မှာအမာရထင်သွားပြီ။သူကိုယ်တိုင်ကလည်းလောကသားတွေကိုလိုက်ပြီး criticize လုပ်လိမ့်မယ်။သူကလည်းတစင်သူမွေးလာတဲ့သားသမီး၊သူမွေးလာတဲ့သားသမီးကလည်းသူ့မြေးမြစ်လေးဆိုဘယ်လိုလုပ်ဒီ criticism လောကကြီးရအဆုံးတက်တော့မှာလဲ။အဲ့တော့တယောက်ချင်းစီတိုင်းလည်းသူများရဲ့ criticize လို့တာကိုခံဘူးတဲ့လူတိုင်းလူတိုင်းအမှန်ပြီးတော့အဲ့ဒီ criticize လို့တာကိုမကြိုက်တဲ့လူတိုင်းလူတိုင်းသူများကိုယ်လာလို့တာမကြိုက်တဲ့လူတိုင်းလူတိုင်းကိုချင်းစာတရားတွေနဲ့ကိုကနေစပြီးမှပြောင်းလဲကြရအောင်ကောင်းတဲ့အခြေအနေနေပြီးကြမယ်ကောင်းတဲ့တုံ့ပြန်မှုတွေပြီးကြမယ်တယောက်နဲ့တယောက် appreciate တွေလုပ်ကြမယ်တယောက်တယောက်ကျေစုတင်စကားတွေပြောကြမယ်ချစ်ချင်းမြတ်တာတွေဂရုဏာတွေနဲ့အပြန်အလှန်စောင့်ရှောက်ကြမယ်ဝေဖန်မှုကြည်ရဲ့မှုရှုံချမှုတွေကိုဘိက္ခနာဖေထားရအောင်ဒါဆိုရင်ဒီလောကကြီးထဲမှာပြိုင်ဆိုင်မှုဆိုတာတွေလည်းရှိတော့မှာမဟုတ်အဆိုးမြင်တဲ့အရာတွေလည်းအများကြီးတက်တာသွားလိမ့်မယ်ပြီးတော့ဒီလောကကြီးထဲမှာငြင်းချင်ချင်းတရားတွေလည်းဘူဘီတက်ဘလော့ဖြစ်လာလေဘူဘီထုံကားလာလေဒါကြောင့်တင်ကလေးငယ်နေရာနေစပြီး criticize လုပ်ခြင်းကိုရပ်တန့်လိုက်ပါကိုကိုရိုင်းမေတ္တာကရုဏာရဲ့အရင်ဆုံးပွားများလာရအောင် yeah